မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်ကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မြို့ထိုက်တန်ပြည်မှာကျွန်တော်ဒီနေ့ပြည်သူနဲ့တူတူတင်ပြဆွေးနွေးမယ့်အကြောင်းအရာကတော့ဘာရမလဲတာဝရဲ့ဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ဆိုတော့ပြည်သူတွေလည်းဒီခေါင်းစဉ်လေးကိုစိတ်နှစ်သက်ကြလိမ့်မယ်လို့ယုံကြည်တယ်เนาะဘာရမလဲတာဝရဲ့ဆိုတဲ့အဲ့တာဝလို့အခေါ်ခံရတာเนาะဘာရမလဲတာဝရဲ့လို့အပြောခံရတာเนาะလူတွေကသူ့ကိုတာဝလို့ခေါ်တာဟဲ့တာဝတာဝဟဲ့တာဝတာဝဟဲ့တာဝတာဝအဲ့လိုတာဝလို့ခေါ်တာကိုနာကြီးကြောက်ရွံ့နေစရာနေရာမရှိအောင်ဖြစ်တဲ့လူပါလမင်းအောင်လိုင်ကိုရည်ညွှန်းတာပါနော်မင်းအောင်လိုင်ကသူ့ကိုတာဝလို့ခေါ်တာကိုအသေးကြောက်တယ်နော်အသေးစိတ်နာဆိုပဲအဲ့တော့ကျွန်တော်တို့ကရန်သူကြောက်တာမကြိုက်တာကျွန်တော်တို့ကမြင်များလောက်ရတယ်လေနော်အဲ့တော့ကျွန်တော်ပြည်သူတွေဒီကောင်ကိုမာလာခမသလူပါလလူအနာနော်အမနုဒ္ဒမင်းအောင်လိုက်ကိုကျွန်တော်တို့ပြန်ပြီးတော့တာဝဆိုပြီးတော့မြင်များဝိုက်ခေါ်အောင်နော်တာဝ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 ဘာရမလဲတာဝရဆိုတာကစာလေးရတော့တချောင်းနေပေါ့ဗျာနော်အဲ့ဒီဘာကြောင့်ဒီလိုပြောနိုင်တာလဲဒီလိုပြောရတာလဲဆိုတဲ့အကြောင်းတရားတွေကတော့နောက်မှာအများကြီးရှိတာပေါ့နော်အဲ့တော့ဒီတာဝအကြောင်းကိုကျွန်တော်ပြောမယ်အဓိက message ကနော်ပြည်သူတွေနိုင်မှာငါတို့နိုင်မှာအောင်ပွဲကငါတို့အတွက်အဲ့ဒါကကျွန်တော်အဓိကပြီးမှာဖြစ်တယ်နော်အဲ့တော့ဘာရမလဲတာဝရဲ့ဆိုတဲ့စကယ်စုရဲ့နောက်မှာပြည်သူတွေနိုင်မှာငါတို့နိုင်မှာအဲ့ဒီသတင်းစကားပါတယ်ဒါကြောင့်အခုပဲဒီ live ကို share ပါအောင်ဗျเนาะမြေမြဝိုင်း share ပါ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 အရင်အရေးကြီးတဲ့သတင်းစကားပါတယ်ရန်သူကိုစိတ်တက်စစ်စီရည်အများကြီးပါတယ်เนาะမင်းအောင်လိုင်းတို့ဘလောက်ထိအောင်တက်ပြက်နေလဲเนาะသူတို့ခွေးပြေဝက်ပြေဘလောက်ထိပြေးနေရလဲเนาะခွေးလိုဝက်လိုဘလောက်ထိသေပြီးတော့ခွေးလိုဝက်လိုဘလောက်ထိအောင်ဖားကန်နေရလဲဘလောက်စိတ်တက်တည်ပြက်ပြားနေတလဲအားရရောနေနေတယ်ဆိုတာကိုကျွန်တော်ဒီနေ့ live မှာအများကြီးပြောတော့ဖို့ရှိတယ်ဒါကြောင့်ယနေ့ယခုเนาะကြည်နေတယ်ကျွန်တော်ပြည်သူတွေအရောက်ချင်းစီတိုင်းအခုပဲ share ကြပါများများလေး share ကြပါเนาะ share ပါ share ပါကြည်နေတဲ့လူရဲ့စေပုံတစ်ပုံတော့မ share ရသေးဘူး share လိုက်ပါအောင်ဗျเนาะ share လိုက်ပါ share လိုက်ပါကျွန်တော်ဒီ live ကိုကျွန်တော်ဘီသူစစ်စစ်တွေကိုတရင်စကားပြတာသိလားအဲဘီသူစစ်စစ်တွေကိုတရင်စကားပြရင်းနဲ့နော်ဘာဘာတွေ့ရလဲဆိုတော့ရန်သူစစ်ခွေးတွေကလည်းတအားစိတ်ဝင်စားတယ်တအားစိတ်ဝင်စားတယ်နော်လာပြီးတော့ကိုပလန်နဲ့ချပြီးတော့လာပြီးတော့စောင့်ကြည့်နေရတယ်အဖွဲလိုက်လीနော်အဲ့ဒါကြီးလည်းရှိတယ်တခါရန်သူဘတ်တော်သားရန်သူဘောမတွေလည်းနော်အဲ့ဒါတွေလေလာပြီးတော့နားထောင်နေကြတယ်နော်လာနားထောင်နေကြတယ်မပြောချင်ဘူးဗျာနော်ဟိုဝရတဝရတနော်သူကအစနော်တတတဆဆုံးလာပြီးတော့နားထောင်ပြီးတော့အတဲတန်သလားသူတို့ကတိစီခြင်းလို့နော်လာပြီးတော့အတင်းသူတို့ရဲ့နာမည်လေးညာကျွန်တော်ရဲ့ live ကနေရွတ်ပေးမလားပေါ့ဗျာကျွန်တော်ပဲရန်သူအားပေးဦးနာမည်တော်မရွက်ပေးရှင်းနေနော်ကဲအခုပဲဝိုင်းရှယ်လိုက်ပါနော်ဝိုင်းရှယ်လိုက်ပါအဲ့တော့ဘာရမလဲတာဝရနော်ဘာရမလဲတာဝရနော်ဘာရမလဲတာဝရဟမ်ဘာကြောင့်လဲကျွန်တော်တို့ပြည်သူဘတ်တော်သားတွေပါမှာနော်မြို့သိမ်းတိုက်ပွဲတွေကိုဆင်နွှဲနေကြပြီအဲ့တော့က
ကျွန်တော်တို့ရဲ့เนาะဖတီတို့ဖထိုးတို့အမိုးတို့အဒီတို့သူတို့ကတော့ပွဲကိုစောက်ခွင့်တာပေါ့ဗျာเนาะအဲ့တော့ကော့ဂရိတ်အခုဂျိုင်းစိတ်ကြီးเนาะကြည့်ကြည့်လိုက်ပါရန်သူစခန်းတွေကိုရန်သူခြေကုပ်ယူထားတဲ့မြို့တွေကိုဝင်သိမ်းနေပြီเนาะအဲ့တော့ဒီမြို့သိမ်းတိုက်ပွဲဆိုတာเนาะကျွန်တော်ပြပြမယ်ဟိုဝင်ပြီးတော့ဟိုစခန်းကြီးချပြီးနေနေမှမြို့သိမ်းတိုက်ပွဲမဟုတ်ဘူးเนาะပြည်သူတွေအဲ့ဒါကိုအထင်မလွဲနဲ့ရန်သူကိုမြို့ထဲမှာရှိနေတဲ့ဟာကိုเนาะအဲ့ဒါကိုဝင်ပြီးတော့သိမ်းပြီးတော့ကက်ထလိုက်နိုင်တာလျှက်ကြပြအဲ့ဒါမြို့သိမ်းတိုက်ပွဲပဲမြေအောင်ကြီးပေးပါဒါဒီမြို့သိမ်းတိုက်ပွဲကဲပြည်သူတွေမျောလင့်တောက်တနေတဲ့မြို့သိမ်းတိုက်ပွဲတွေကိုဒီ2023မှာအရှိန်အဟုန်နဲ့မြင့်တင်နေပြီ2022ခရေကအဲ့တော့ရန်သူစစ်ပွဲတွေเนาะခွေးတွေဝတ်တွေပြီးခွေးလိုဝတ်လိုပြေးခွေးလိုဝတ်လိုဖန်ခံရအင်းအမရှိတော့ဘာဖြစ်လဲငိုဝဲကျွေးရဲ့မိမတပေါက်တွေကိုတနက်ပေးပြီးတော့တိုက်ခိုင်းအဲ့ဒါတော့အဲ့ဒီစစ်ခွေးတွေရဲ့မရားတွေတော့လူအခွင့်အရေးချိုးဖောက်ခံရတာအမျိုးသမီးအခွင့်အရေးချိုးဖောက်ခံရတာ force lever အဲ့ဒါเนาะမခံနဲ့ပြန်ချပြန်ချเนาะအဲ့တက်တဲ့အကောင်တွေကမင်းတို့အားကိုးလို့မိမယူထားပါတယ်ခလေးတွေငွေထားပါတယ်မင်းတို့တော့သုံးမကြတော့မင်းအောင်လိုင်းကတို့ကိုစော်တာပါခံနေရတယ်မင်းတို့မဟုတ်သေးပါဘူးနော်တရားကောင်လေကဲအမျိုးသမီးတူကြီးမခံနဲ့ဗျပြန်လှော်ပြန်ချဗျနော်မင်းအောင်လိုက်တို့ဘက်ကမောင်းပြန်လှဲ့လိုက်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ဒီကရန်နယ်မှာနော်ဖာတီတို့နော်ဘဒိုတို့နော်အဒီတို့နော်အန်တေတို့ဟုတ်တယ်မလားယူသိမ့်တဲ့ပွဲတွေနှွဲနေပြီအဲ့တော့ဘာရမလဲတာဝရဒီပွဲကငါတို့နိုင်မှာဒီပွဲကပြည်သူတွေနိုင်မှာအဲ့တော့ကြည့်ကြလိုက်နော်ဒါမျိုးသိမ့်တိုက်ပွဲစင်နော်ဒါအပြင်ကိုဒီဟာနဲ့ပြန်ပါရန်သူစကားတွေဝင်းနွားနေပြီဝင်းနွားနေပြီဝင်းနွားနေပြီနော်ကြောက်ကြစစ်ပဲဗျခင်ဗျာကြောက်ကြစစ်ပဲလीဝင်းနွားဝင်းပြစ်နော်ကန်နီမာစစ်သမားကိုဝင်းပြစ်ပြီးတော့လက်နက်တွေသိမ့်လိုက်တယ်စစ်ခွေးတွေကားသွားတယ်ရေထဲကငစားဖြစ်သွားတယ်အရာကိုကြည့်ဆိုအရာကိုကြည့်ပြီးတော့ဘာရမလဲပါဝါရဒီပွဲကငါတို့နိုင်ပါဒီပွဲကပြည်သူတွေနိုင်ပါအဲ့တော့တချို့ဘောမအုပ်စုတွေလीနော်စစ်လော်ဘီအုပ်စုတွေနော်အသက်ကြီးတော့လဲအချိန်မရှိတဲ့အုပ်စုတွေကတုံးတုံးသားတော့လဲဘုံကြီးမဟုတ်တဲ့သင်္ကန်းဝတ်တွေဘာပြောလဲဆိုမင်းတို့နိုင်နေတယ်ဆိုရင်နဲ့တိလာတချို့နာမည်ပြုတ်ပြီနော်မင်းတို့နိုင်နေတယ်ဆိုရင်နဲ့ဘယ်မှာလဲမြို့ပေါ်မှာတဲ့ဘယ်မှာမင်းတို့ဆွဲထားတဲ့စကန်တက်ဆွဲထားတဲ့စကန်ရှိလားတဲ့เนาะအဲ့တော့တာဝါတို့အုပ်စုငါတို့ကဟဲ့တာဝါเนาะအဲ့လောက်နေတော့တက်မလားနဲ့တောက်ချလိုက်မှာဘာကြောင့်လဲဒီလားအရန်သူစကန်သိမ့်ပြီးရှင်းစရာရှိတာရှင်းပြီးတော့ဖြတ်စရာရှိတာဖြတ်ပြီးကိုယ့်နေရာကိုသွားမှာပေါ့မင်းတို့နေရာမှာငါတို့ကတက်ဆွဲထားရအောင်ငါတို့ကအယူလားကွာဟမ်မင်းတို့စစ်ခွေးတွေကလာပြီးတော့မင်းတို့တက်စကန်မင်းတို့ဘုံလာပြန်ကျဲมาပဲလीငါတို့ကအဲ့ဒါကြီးဘာလုပ်ရမှာလဲလူအသက်ကဘူတံမိုးရှိတာလीမင်းတို့စစ်ခွေးမေးအောင်လိုက်မနိုင်ねငါတို့ကရန်သူစကန်ရှင်းရှင်းပြီးလို့ရှိရင်ကို့ဘောက်ကိုနော်ကို့ဘောက်ကိုအသားလीကို့နေရာကိုပြန်သွားလိုက်မှာကို့နေမြေကျွမ်းတဲ့နေရာကိုကို့ပြန်သွားလိုက်မှာရှင်းရှင်းလीပဲနော်အဲ့ဒါလာပြီးတော့ကလိကလိုရည်တလိုလို့နဲ့တလား ugly out ဒီတော့လာမပြောကြနဲ့လူကမလူတာဘာကြောင့်လဲဒီလားမြန်မာတပီလုံးမှာပြည်သူတန်း90ကျော်လုံးကကိုယ့်လူတွေကြီးပဲနေရာနှက်မှာကိုယ့်လူတွေကြီးပဲအဲ့တော့ဒီရုပ်ဝတ္ထုပစ္စည်းအဲ့ဒီအတွက်နဲ့ကိုမင်းအောင်လိုင်းကမင်းတို့အဘတွေကမင်းတို့အပေခံခိုင်းတဲ့အချိန်မှာတို့တွေကအဲ့ဒါအရေးမကြီးဘူးတို့တွေလောက်တာကစိတ်ဓာတ်ရယ်ကိုယ့်လူတွေရှင်သန်ဖို့ရယ်ရန်သူအင်အားယွန်းနေသွားဖို့ရယ်ဒါပဲလीဒါလောက်ပြီးသွားပြီဆိုလို့ရှိရင်ဒီမှာကြောက်အောင်မြင်ပြီလीဘာလို့အမှလဲရုပ်ဝတ္ထုဘာလို့အမှလဲနော်အသက်ကိုယ့်လူတွေရဲ့အသက်ရှင်သန်မှုကရှင်ရေးကြည့်တယ်လေပြီးရင်မင်းတို့ကောင်တွေကဘာလုပ်မလဲသလားစကမ်းမှာသိမ့်ပြီးကိုရီးယားစကမ်းတက်ဆွဲတာကဘာလုပ်မလဲသိလားလာဘုံချင်းပါလေအဲ့တော့ဘာလုပ်မလဲမမြောက်ပြီးနဲ့နော်နှစ်ချက်ကွက်နေတော့တက်မလာနဲ့တကသင်္ကန်းဝတ်ထားတော်လဲကတုံးတုံးထားတော်လဲယဟန်မဟုတ်တဲ့မန္တလေးကနော်အုပ်စုတွေတချို့နာမည်မရွတ်ပေးဘူးဗျာနော်နိုင်နေပြီလဲပြောသေးတယ်တဲ့
မြို့ပေါ်မှာခမရတို့ကဘာလို့မရှိတာလဲတဲ့။ဘာညာတာတကန်နဲ့လားလက်ကလေး။ဟာရန်သူကိုတိုက်တာဒီပေါင်းစုံနဲ့တိုက်ပြရတယ်လေ။နော်။အဲ့တော့ရန်သူကိုတိုက်တာကအရေးကြီးဆုံးကရှင်တန်ဖို့အဓိကလေ။ရင်းစုရှင်တန်လို့အောင်မယ်။နော်ကိုရှင်တန်တို့မှစစ်ကဆက်တိုက်လို့ရရပါလေ။နည်းနည်းလေးအုံနောက်လေးသုံးအောင်။ဘောမလွန်ပြီးတော့ဒီနားမှာခြောက်ဝါလာမသိဘူး။နော်။အဲ့တော့ဘာရမလဲတာဝါငါတို့နိုင်ပါဘာရမလဲတာဝါရပြီးသူနိုင်ပါဒီတရေစကားကတာဝါကြီးတို့မင်းအောင်လည်းကသူ့တာဝါလို့ခေါ်တာအရန်စိတ်ဆိုးဆိုပဲနော်အရန်စိတ်နာဆိုပဲအဲ့ဒီတရေစကားရန်သူရဲ့အားနည်းချက်ကိုတိလိုက်ရတဲ့အချိန်မှာကျွန်တော်ဝမ်းသာတယ်အဲ့တော့ကျွန်တော်သူ့ကိုတာဝါပဲခေါ်မှာဟဲ့တာဝါဟဲ့မအားလားတာဝါမင်းအောင်လည်းတာဝါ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 နော်အဲ့တော့မြို့သိမ်းတိုက်ပွဲတွေနှွှဲနေပြီတပြုတ်တယ်မဟုတ်ဘူးနော်ခရင်တွေကနှွားနေပြီတာလဘောဟင်းကိုရေလက်ကျွေးနေပြီနော်မာလာဘောက်တို့ကလည်းအားကြမခံနော်ဒီငပြောဦးကငါတို့ငပြောဦးဆိုပြီးတော့အသေးသန်ရေလက်လက်ငပြောဦးပဲလို့ရေလက်ဖတ်တာဘာလို့ဆိုတော့သူတို့ဘက်ကနေစနေအမြရက်လေကတပြတ်ဆုံးကနေလိုက်ကျွေးနေကြတော့ငပြိုးပင်ပြတ်သွားမှဆိုနော်ငပြိုးပင်တွေကိုရှယ်ပလန်နဲ့ရေလေကိုစိုက်ပြီးတော့ထိန်းနေရတယ်ငပြိုးဟုတ်တယ်နော်တာလဘောတွေအဲ့တော့တာလဘောပဲလားဆိုတော့မဟုတ်ဘူးဗျနော်ဟိုဘက်ကဟိုပလောင်မလေးရွှေဖီမိုးလို့လဖက်ချောက်ပေါ့ဗျာနော်ရဲရဲနဲ့လာပြီးတော့သူတို့ကဟောလိဝုဒ်ကားတွေလည်းပေါ့အထူးစစ်စီလို့လို့ပါလို့နဲ့စင်းနော်ဆိုရင်ရဲရဲနဲ့သိရမလားဟိုဂမ်ဘူးစပေါ့တနတ်တက်ထားတဲ့ဟာတွေနဲ့စင်းဟိုကအေးစစ်စီလေးပုံးနေနော်တက်ခွင်းတက်တက်ကိုလာချနော်တက်ခွင်းတက်တက်ကိုလာချပြီးတော့မှလုံးဝရွှေဖီမိုးလို့အပြီးနွားပေးလိုက်တယ်ဝိုင်းပြီးတော့မအားလို့ကားထွက်သွားဟုတ်တယ်မလားဒါပြင်ရှမ်းပြည်တောင်ပိုင်းမှာလည်းကြည့်မလားနော်ရှမ်းပြည်တောင်ပိုင်းမှာလည်းနှွားနေတာအဲ့တော့ဘာရမလဲတာဝရာဒီပွဲကငါတို့နိုင်မှာဒီပွဲကပြည်သူတွေနိုင်မှာနော်ဒီနေ့တကူမိတ်ကောမှာနော်ဒီဥက္ကရာကြီးကဥက္ကရာကြီးကလုံတုံးချောင်းထောင်ပြီးတော့ရန်သူကိုအပြက်ရှင်းမယ်ဆိုတာတရားဝင်ပြောသွားပြီခမရမကြခင်ကြည့်ချက်ကချင်ချက်တည်းရေးလစားတော့မယ်နော်ကြည့်ကြည့်လိုက်ပြခမရအလကားပြောတာမဟုတ်ဘူးစကားအခွန်တိုင်းမှာတော်လည်းကောင်းဆောင်တည်းရဲ့စကားတွေမှာအဓိပ္ပာယ်တွေအများကြီးပါတယ်အားအကြောင်းလို့ဘာရမလဲတာဝရဒီပွဲကငါတို့နိုင်ပါဘာရမလဲပါဝရဒီပွဲကပြည်သူတွေနိုင်ပါနော်အော်ကင်းနီဒီသားကိုကြည့်မလားနော်ကင်းနီဒီသားကိုကြည့်မလားကင်းနီဒီသားရဲ့နယ်မြေဧရိယာအများစုကိုချိုးအုပ်စီးထားတာကျွန်တော်တို့ကင်းနီတိုင်းသားတွေအင်းအားလုံးရင်းရှိတယ်နော်ဘယ်လောက်ရှိလဲတော့ကျွန်တော်ပြောလို့မရဘူးကျွန်တော်လည်းဒီကြမသိဘူးဒါပေမဲ့အင်အားအရန်ကောင်းတော့သိတယ်နော်ခမရဟိုကျွန်တော်စစ်တန်းစင်ပွဲတစ်ခုဗီဒီယိုဖိုင်တူလေးကြည့်လိုက်ရတယ်ကျွန်တော်ပြန်ရှာလိုက်အောင်မတွေ့ပြန်ရှင်ပေးမယ်ခမရကြည့်ရင်လည်းချက်သိမ်းမွင့်ချထသွားမယ်အသံဟိန်းနေရပဲအသံကမိုးရံသို့ဟိန်းဆိုတော့အဲ့ဒါမျိုးဟိန်းနေရပဲခမရအဲ့ဒါကိုကြည့်ကီယနီငယ်မှာအဲ့တော့ကျွန်တော်ပြောမယ်ဘာရမလဲတာဝရဲ့ဒီပွဲကငါတို့နိုင်ပါဘာရမလဲပါဝါရဲ့ဒီပွဲကပြည်သူတွေနိုင်ပါနော်နော်ကျွန်တော်တို့စကိုင်းဘက်ကိုကြည့်နော်ဘူနဂါတို့လူမြမတော်ဝင်နဂါတက်တော်တို့လူအင်အားကောင်းကောင်းနဲ့နော်လုံးဝယာသမတောင်ယာသမားတွေနော်အညာသားတွေခမရနေရာအတွက်မဟုတ်ဘူးထိုင်ကုန်အတွက်မဟုတ်ဘူးယာဒူးအတွက်မဟုတ်ဘူးဘဝပေးပြီးတော့အသက်ပေးပြီးတော့တိုက်လာတဲ့
ပြည်သူတွေကပတ်ပွားလာတဲ့ပြည်သူစစ်စစ်တွေရဲ့တော်ဝင်ငကားတက်တော်လူဟာမျိုးတွေပေါ်ပေါက်လာတယ်။အင်အားကိုအများကြီးရှိတယ်ဗျာကျွန်တော်ဘယ်လောက်ရှိလဲမပြောဘူး။နော်ကျွန်တော်လည်းမသိနိုင်ဘူး။အများကြီးရှိတယ်တော့သိကြတယ်။နော်ထောင်ကျော်ရှိတာသိကြတယ်ဗျာ။နော်အဲ့တော့ဒီလိုမျိုးဘုန်းငကားတို့လူတက်တော်ကြီးတွေပေါ်လာပြီးတော့ရန်သူကိုနှွာနေတဲ့အတွက်ဆက်စားကျင်တော့နော်ခင်ဗျာဟိုဓာတ်ပတ်ဝဲကျွေးတာနော်သွားစင်စောက်ပြီးဒီအဲ့ဒီကနေပြီးတော့အင်အားအလုံးအရင်းနဲ့ခင်ဗျာပြောစစ်ပညာတွေကိုတသိချာချာနေရာနဲ့မပင်ပြီးတော့တသိချာချာကိုတက်ဆင်ထားတဲ့တော်ဝင်မြမတော်ဝင်ငကားတက်တော်လူဟာမျိုးကြီးပေါ်လာပြီးတက်ပွဲတွေဆင်နေတယ်ခင်ဗျာပါဝါအာနာမလူခင်တော့အဲ့ဒက်ဆိုတာရှိမှမရှိတော့အိမ်မထက်တော့မရှိဘူးဘာမှမသိဘူးအဲ့ဒါကြောင့်မလို့ဘာရမလဲတာဝရေဒီပွဲကပြည်သူတွေနိုင်မှာဘာရမလဲတာဝရေဒီပွဲကငါတို့နိုင်မှာရေရေပြောပလဲဆိုမှာရေရေဒီ live ကို share လိုက်ပါကုနော် share လိုက်ပါ share လိုက်ပါဘာရမလဲတာဝရေငါတို့နိုင်မှာဟိုဒီနေ့က MNDAA ကခမရနိုင်မှာเนาะကျွန်တော်ပြောမှာမြင်နေရတယ်အကုန်မြင်နေရတယ်ပျော်ပလိုက်ကြုံပြီးပျော်ပလိုက်အားကြီးခွန်သက်တွေမွေးပလိုက်ဝိုင်းပါပလိုက်ဝိုင်းတွန်းပလိုက်ရတဲ့နေရာကနေပါပလိုက်เนาะပြည်တော်စုတက်မှာ611သူတို့အင်အားပါဗျာအပြည့်ဝကြီးထုတ်ချိုးသွားတယ်ဗျာအဲ့ထောင်းနေရာကျော်ရှိတယ်ဆိုပြီးတရက်ထဲမှာကျွန်တော်တွေးလိုက်တယ်ဟုတ်လားဆိုတော့တို့ကိုယ်တိုင်ခေါင်းဆောင်တွေကိုယ်တိုင်ပြောမှတော့ကျွန်တော်လိုက်ပြောလို့ရတယ်တို့မပြောဘဲနဲ့ကျွန်တော်တို့ကဒါမျိုးစီးရေးတရင်တွေကပြောခွင့်မရှိဘူးမပြောဘူးနော်အဲ့တရင်ထဲမှာတို့ကတရားဝင်ပြောတော့ကျွန်တော်ပြောတယ်ဗျာခင်ဗျာလက်လက်ပါတခါနဲ့တက်တာနော်အဲ့ချစ်လားဗျာအချစ်လားဗျာလက်လက်ပါတခါနဲ့တက်တာဗျာနော်အဲ့တော့ကြည့်ကြည့်လိုက်ဘာရမလဲတာဝါရဒီပွဲကငါတို့နိုင်မှာဘာရမလဲတာဝါရဒီပွဲကပြည်သူတွေနိုင်မှာမအောင်တာဝါလို့ခေါ်ပဲဗျာဒီကောင်ကတာဝါလို့ခေါ်တော့စိတ်ငါတယ်တဲ့နော်ကြောက်တယ်တဲ့အဲ့တော့ဒီကောင်ကတာဝါနော်ကျွန်တော်တို့ဟိုတချက်ရှိတယ်မလားဟဲ့တာဝါတာဝါတာဝါအဲ့လိုမျိုးပေါ့နော်နော်ဘယ်ရမလဲတာဝါရဘာရမလဲတာဝါရငါတို့နိုင်မှာနော်အဲ့တော့ပြည်တော်စုတက်မဟာတဲ့611တဲ့အင်အားပေါင်း1900ကျော်တယ်လူမျိုးပေါင်းစုံပါတယ်ခင်ဗျတနက်ဆင်းပြေးလိုက်တာဒါအပတ်စဉ်နေရှေ့အပတ်စဉ်နေရှိသေးတယ်နော်နော်အဲ့ဒီတနက်ကဘယ်ချိန်မှာဆင်းလဲဆိုတော့ဥမာတရုတ်ထုကုစလေနော်အသက်ကိုခန့်ပြီးတဲ့အချိန်မှာဆင်းတာအဲ့တော့ဘာရမလဲသာဝရဒီပွဲကငါတို့နိုင်မှာအခုနော်ဗမာပြည်သူလွတ်မြောက်ရေးတက်တော်ဆိုတာပေါ်လာတယ်ခင်ဗျာခင်ဗျာဒီဘက်မှာကြပြဆရာတွေကလည်းရှော့မထွက်နဲ့တော့ကာကွယ်ဝင်ကြီးကလည်းကြပြဆရာနော်ခုနကအဲ BBL ရဲ့ခေါင်းဆောင်ကလည်းကြပြဆရာနော်မောင်ဆောင်ကားတဲ့နော်အခုတော့သူက BBL ရဲ့တက်ချုပ်ကြီးဆိုတော့ဘူဂျုံဆောင်ခါပေါ့နော် MRD ရဲ့ခေါင်းဆောင်ဘူနဂါမဟုတ်ဘူဂျုံနဂါ BBL ရဲ့ခေါင်းဆောင်ကဘူဂျုံဆောင်ခါပေါ့ခင်ဗျသူအောက်မှာအင်အားနဲတာမဟုတ်ဘူးနော်အတိအကျကျွန်တော်မှပြောခွင့်မရှိဘူးဒါပေမဲ့မနေဘူးနော်ခင်ဗျအပြည့်အစုံတက်ဆင်ထားတာနော်ဒီတဲ့ထူးခြားချက်ကပါလေဒီလားအဲ့ဒီဘူဂျုံဆောင်ခါကအပတ်ကအခုမှ30ပြည့်တာဒါပေမဲ့အင်အားကိုထောင်နဲ့ချီတော့တက်တော်ကြီးကိုဦးစီးနေတဲ့ BBL ရဲ့စစ်ဦးစီးချုပ်လို့ပြောလို့ရတယ်အသက်က30ပဲရှိသေးတယ်အေးအခုလိုမျိုးဗမာပြည်သူလွတ်မြောက်ရေးတက်တော်ခခိုင်မမာပေါ်လာအောင်ထူထောင်တဲ့လူငယ်မျိုးဆက်တွေနဲ့အင်အားကိုထောင်ချီနဲ့လက်နက်အင်အားအပြည့်စုံနဲ့စစ်ပညာကိုစနစ်တကျတင်ယူပြီးတော့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ခေါင်းဆောင်တွေရဲ့ယုံကြည်ခြင်းကိုရထားတဲ့ BBL လိုတက်တည်ပေါ်လာတဲ့အတွက်ဘာရမလဲတာဝရဒီပွဲကငါတို့နိုင်မှာ
ဘာရမလဲတာဝရဒီပွဲကပြည်သူတွေနိုင်ပါဒါရင်လားတော့မဟုတ်သေးဘူးเนาะเนาะဒါရင်လားဆိုတော့မဟုတ်သေးဘူးเนาะကျွန်တော်ပြောပြမယ်စကိုင်းတိုင်းဟ ோம் လင်းဖောင်းပြလမ်းမှာเนาะ PDF ကစစ်စေးရေးကိုတဲ့เนาะစစ်ခွေးတွေစစ်ခွေးတွေပြောပါလေเนาะစစ်ခွေးတွေစစ်ခွေးတွေနဲ့ရှမ်းနီနဲ့ကလာတိုက်တယ်တဲ့เนาะလာတိုက်တယ်လာတော့ခမရလေသူတို့ကဟုတ်လာပြီထင်ပြီးတော့သိရမလားကိုဘက်ကကိုလာတိုက်တာဒီကပြန်နွာပလိုက်တာနော်ပြန်နွာပလိုက်တာအလောင်းဆယ်လောင်းထမ်းပြီးတော့ပြန်ပြေးရတယ်ဟဲ့နော်အဲ့တော့ကိုကလည်းရန်သူကိုပျောက်ကြမ်းနည်းနဲ့လည်းတိုက်နိုင်တယ်မြို့သိမ်းတိုက်ပွဲလည်းဆင်နွှဲနိုင်တယ်ကိုကိုလာတိုက်ရင်လည်းအသက်နီလန်အောင်ပြန်နွာနိုင်တယ်အဲ့တော့ဘာရမလဲတော်ဝါရဒီပွဲကငါတို့နိုင်မှာဘာရမလဲတော်ဝါဒီပွဲကပြည်သူတွေနိုင်မှာဟေးမှန်တယ်ပြည်သူတွေနိုင်မှာဟေးနော်ကျွန်တော်ဒါမြင်အောင်ပြောပြတယ်တော့ဒီနေ့ဟောပြတဲ့တရင်တစ်ခုရှိတယ်နော်ဒီနေ့ဟောပြတဲ့တရင်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့နန်းထိုင်အောင်စစ်စီရဲ့အစိပ်အပိုင်းနော်ခရမ်းမျိုးနဲ့သုံးကွာမျိုးကြားမှာရှိတဲ့ဂဒုံးပေါ်ရွာစရဲစခန်းအဲ့ဒီကို Fire Dragon တက်ခွေးยุบๆๆจ้าเนี่ยวินน้วยปลายครับเนี่ยขยันเนี่ยต้องว่าสัวยางกุนเนี่ยนี่ๆเลยเนาะยางกุนตาฤทธิ์ได้มั้ยล่ะเนาะขยันต้องว่านี่ๆเลยเนาะไอ้เยสกะวินซีดาเนาะเยสกะวินซีดาเยสกะวินซีดาเฉินเนาะหมูเยกุยต้องก่อตีเจอเนี่ยเยกุยนี่กูโนคุยเปียวะเปียๆเยกุยต้องก่อคุยลูกวะลูกตีအဲ့တော့ G3 rival 3လက်သိစေရမိစကားမီရှုဖြစ်စီပြည်သူရဲဘော်များသည့်ပြည်သူမျက်နှာကြောင့်အထီးကိုင်းမရှိပြန်လဲဆုတ်ခွာနိုင်ခဲ့အဲ့တော့ပြန်အောင်မြင်စွာပြန်လဲဆုတ်ခွာနိုင်ခဲ့လို့ပြောလို့ရတယ်အဲ့တော့ခမရရဲစကားရန်ကုန်မြို့နယ်နီးနီးလေးမှာရှိတဲ့ရန်ကုန်တိုင်းကရဲစကားဝင်းသွားနေပြီမြို့ပြပြောက်ကြားတွေကနန်းထိုက်အောင်ကเนาะအဲ့တော့ကျွန်တော်ကထပြီးတော့ကျုံသွားပါတယ်เนาะဟိုအောင်လာလို့လက်ခမောင်းတွေပါတယ်ခတ်တဲ့အောင်ကျွန်တော်လက်ခမောင်းတွေပါတယ်ခတ်ပလိုက်မှာပေါ့နော်ဘာရမလဲတာဝရဒီပွဲကပြီးသူတွေနိုင်မှာဘာရမလဲတာဝရဒီပွဲကငါတို့နိုင်မှာကြည့်ကြည့်လိုက်နော်ဒီခါကြီးကြမြေအောင်ကြည့်ကြည့်မြေအောင်ကြည့်ကြည့်ပါနော်မြေအောင်ကြည့်ကြည့်မြေအောင်ကြည့်ကြည့်ကျွန်တော် live ကို share ဦးညနော် why share ဦးတာဝကိုဒီသတင်းစကားတွေပေးလိုက်ပါတယ်ကျွန်တော်ပြီးသူတွေကြားချင်းချင်းကြားတယ်မှာလေဒီသတင်းစကားတွေကအရင်အရေးကြီးတယ်မြေမြဝိုင်းရှယ်ကြပါအခုပဲရှယ်ကြပါနော်အဲ့တော့မင်းအောင်လိုက်မင်းအောင်လိုက်သူကသာသာသမီချင်းကိုချင်းမဆာနော်လူဘဝတွေကိုဖျက်ဆီးသူ့အောက်မှာနော်မယွမရှာမနေတဲ့ကောင်တွေကိုကြတော့အာမနန်ရှာမကျူတီခိုင်းနော်ဟိုးစစ်ခွေးတွေတီလို့ရှယ်ပါလို့လေနော်တုတ်တမှာအဝတ်မဲကြီးနဲ့ပလတ်စတစ်အမဲကြီးနဲ့လာပြစ်နော်စခွေးကြီးရဲ့ဘဝနောက်ဆုံးပြမြည်မမြုပ်ခြင်းလို့မိန်လာခြင်းတဲ့ကိုပြစ်ချတယ်နော်နောက်ဆုံးပြအလောင်းပြမကောက်ဘူးနော်မဲငါမသေးငါစခန်းမကြစီရတယ်အလဲနော်ပြောလိုက်သေးတယ်ပြောလိုက်သေးတယ်နော်နော်ငါစခန်းမကြစီရတယ်ကြည့်စမ်းလူအသက်ထဲသူ့စကန်းဘူအရေးကြီးရဲ့နော်ငါမသိငါလက်နဲ့ရန်သူလက်ထဲမှာရပ်စီရတယ်ခင်ဗျတန်းနဲ့အသက်နဲ့ဟေးကျွန်တော်တို့ဘက်ကတော့ရှင်းတယ်အသက်ကအဓိကပဲလူရှင်တဲ့ဘဝအဓိကပဲနော်မာလာလေနော်ပါဝဲဂျူမနာသားတွေမင်းတို့ကြည့်ငါတို့ဘက်နဲ့မင်းတို့နဲ့ဘလောက်กว่าလဲကြည့်လိုက်လူပီသားမှုနဲ့ဘလောက်กว่าလဲကြည့်ကြည့်ငါတို့ဘက်ကလူပီသားမှုလူသားစံမှုမင်းတို့ဘက်ကမအားလာအတွက်မင်းရမိုက်တကောင်အတွက်အေးပြောချင်တာကအေးမင်းတို့ကိုနော်မင်းတို့ရဲ့ဇွန်မဲလုံးကဘာပြောလဲတရက်စားရှင်းလင်းပွဲမှာနော်မင်းတို့စစ်တုံးပန်းဖြစ်သွားတဲ့ခါကျတော့အဖက်ခံရရင်ကြုတ်တုတ်နေမဆိုင်ဘူးခွေးစကားပြောတယ်ကွာခွေးခွေးပဲပြောအေးပေါ့လေမဆောက်နေမင်းတို့တွေလဲနော်ပြီးတော့
စစ်တုပ်ပန်းနေဒဏ်ရတဲ့ဟာတွေနော်ကြည့်ကြည့်လိုက်လက်မကြည့်ဘူးတော့စစ်တုပ်ပန်းလဲဖို့အစီအစဉ်ရှိမရှိဆိုတာလက်မကြည့်ဘူးတော့ဟင်အဲ့ဒါကြောင့်မလို့ပြောတယ်လေခေဆက်ဆက်ကဟင်အရာရှိတိုက်ဆောက်ရဲဘော်ဂျိုင်းထောက်ဟုတ်တယ်မလားမင်းတို့အခုဆိုလို့ရှိရင်အရင်တော့တော့မင်းတို့လေဂျိုင်းထောက်လေးတွေနဲ့နော်စာအုပ်တွေလိုက်ရောင်းလို့ရှိရင်တန်တမတန်တန်ဩဝယ်လိုက်ပါမလီနော်အခုမင်းတို့အဲ့လိုလှည့်ကြည့်မဲ့လူမရှိတော့ဘူးမင်းတို့ဂျိုင်းတောက်ဖြစ်တာဘာကြောင့်လဲဆိုတော့ပြည်သူကစစ်မှာမင်းတို့စစ်ခွေးအတွက်ဂျိုင်းတောက်ဖြစ်တယ်ဆိုလို့ရှိရင်ပြည်သူကမင်းတို့ပုံမှာကိုယ့်ဘာကိုယ်ကွက်လက်ဖြစ်လိုက်တော့ဆက်ပြီးစဉ်းစားလိုက်တော့ဆိုတော့ဒီစကားပလင်ကိုဩသူတို့ရဲ့အလောင်းတော်မှာ PDF ကြီးကမီးရှို့ပေးနေရတယ်မြေမြုပ်ပေးရကဲကြည့်စမ်းငါတို့ဘက်ကဘလောက်လူသားဆန်လဲဟင်နော်ဘကဘလောက်လူသားဆန်လဲဟမ်မာလာဘောမာတွေစခရခတွေဟမ်မင်းတို့နေမှာတိမ်ကြဆန်အဲ့တော့ပြောချင်တာကကျွန်တော်ဒီဟာကိုစကားပလင်ခံနေတာအကြောင်းရှိတယ်ပြီးသူတွေစိတ်ဝင်စားမဲ့သတင်းတစ်ခုလေကျွန်တော်ဖတ်လိုက်ရဲခစ်တကတယ်လာနေတူနော်ခင်ဗျာခစ်တကဒီနေဦးတော်လိုက်ရေးပါနေဦးခစ်တကခက်တဲ့တဲ့နော်ချက်တယ်ကြာနော်နူခက်တော့ဆိုတော့သူသားနော်အသေးခံခိုင်းတာနော်ခမရသူ့ကိုနော်ဟိုသူ့အတွက်ကိုအသေးခံပေးနေတဲ့ကောင်ကိုပေါ်ပေါ်ပဲပဲလှိုင်လိုင်းကြီးလှိုင်လိုင်းကြီးနော်အသေးခံခိုင်းနေတာသူ့တောက်တက်ကြတော့လေပြေမပိတ်ချောက်လေသိလားအခုစိုးဝင်တဲ့မဲအောင်လိုင်းကတဲ့နော်သူတို့ရဲ့အင်ဒီနီယာကိုတဲ့လူမှုကွန်ရက်ပေါ်မှာပေါက်ကြားနေတဲ့အတွက်အိမ်ပြောင်းရွှေ့ရန်စီစဉ်နေတယ်ကြောက်လိုက်တာကြောက်လိုက်တာနော်ကြောက်တက်လိုက်ကြတာသူတို့ကြတော့ကြောက်တက်လိုက်ကြတာအဲ့တော့စစ်ခွေးတွေခုနကမန္တလေးမှာနေပြီးကရုံးတုံးနာပြီးတည်တံ့ဝတ်ထားတော့လေယဟန်မဟုတ်တဲ့အတုအယောင်နေခင်ဗျားတို့ကျွန်တော်ပြောမှာမင်းအောင်လည်းကဘာလို့လှိုင်ကူထဲမှာပုံနေတာလဲဟင်မင်းအောင်လည်းကဘာကြောင့်ကြူကြူခွဲရဲ့လုံကြီးအောက်မှာပုံနေတာလဲမင်းအောင်လည်းရှေ့တန်းထွက်ခိုင်းလေကွာမင်းတို့ရဲ့ခေါင်းဆောင်ကြီးဆိုမင်းအောင်လည်းရှေ့တန်းထွက်ခိုင်းလေမင်းအောင်လည်းကိုရှေ့တန်းထွက်ခိုင်းလေဟင်ရှေ့တန်းကိုထွက်လေကရင်နယ်ကိုထွက်လေကချင်နယ်ကိုထွက်စကိုင်းနယ်ကိုထွက်လေထွက်ခိုင်းလေမင်းကြမင်းကိုထုတ်ကြလေဟင်မင်းအောင်လည်းကိုရှေ့တန်းထွက်ခိုင်းအဲ့ဒါမှခေါင်းဆောင်ပြီးသားမှာဗောဘာဖြစ်လို့သူကြတော့ဟိုးကြွတွင်းတူးပြီးတော့မြေရောက်လိုင်ကောင်းထဲမှာပုံနေတာလေဟမ်မြေရောက်လိုင်လူကြားတိုင်းသွားခိုင်းလေဘာလို့သူကတီကြီးကအင်ကြီးကြီးဝတ်ထားတာလေဟမ်သူပေမှာကြတော့ကြောက်လိုက်တာဒါတော့တောင်မှသူ့ဘေးနားမှာဟိုမှာအထုကိုရန်တော်တပ်ဖွဲ့တွေရောကွန်မန်တော်တပ်ဖွဲ့တွေရောရဲတပ်ဖွဲ့တွေရောတပ်ဖွဲ့ဘောင်းစုံကဒါတော့ထားတိုင်းတန်လန်းကနေပြီးတော့ထပ်ပြေးဖို့နော်အိမ်ပြောင်းပြီးပြေးဖို့ကြိုးစားနေတယ်ပြေးမှာပေါ့နော်ကျွန်တော်တို့ NDAA ဆိုတာကလည်းပေါ်လာပြီကိုအမေရိကန်ကနော်ဆိုတော့သူကပူကြောက်တာပေါ့ခင်ဗျာကျွန်တော်ဒီနေ့ live မှာကျွန်တော်ဂုံစာတာတစ်ခုလုပ်မယ်နော်တစ်ခါပဲလုပ်မယ်ဒီတစ်ခါပဲဒီတစ်ခါလေးပဲကျွန်တော်လည်းပုတ္တဆန်ဆိုတော့เนาะဒီတစ်ခါလေးတော့လုတ်ခွင့်ပြီเนาะနားလည်ပြီပါဒီကောင်တွေကြောက်မယ်ဆိုလဲကြောက်တယ်လीเนาะကျွန်တော်တော့ဒီအခု live ပြောလာတာပေါ့နှစ်နှစ်ပြည့်ပါမယ်ပေါ့เนาะကျွန်တော်ရဲ့ပထမဆုံး live ကိုကြည့်ဘူးတဲ့ပြည်သူတွေလည်းရှိရင်ရှိပါရှိချင်ပါလဲရှိเนาะကျွန်တော်မနေနိုင်လို့တက်ပြောတာ live ပြောလဲဆိုတော့လွယ်တော့မလွယ်เนาะမလွယ်တော့မလွယ်မနေနိုင်လို့တက်ပြောတာအဲ့တော့ကျွန်တော်ပြောတဲ့ပထမဆုံး live မှာကျွန်တော်မင်းအောင်လိုက်ကိုရေးလဲဝုန်းတာပေါ့ဗျာနော်ဝုန်းတာပေါ့ဝုန်းတာပေါ့အဲ့ဒီမှာကျွန်တော်ရဲ့ပထမဆုံး live မှာကျွန်တော်ဘာအကြောင်းကိုပြောတာလဲဆိုတော့ဟေ့အောင်မင်းအောင်လိုက်မင်းကိုမလုတ်ချင်လို့လုတ်လို့ရှိရင်တကယ်လုတ်ချင်လို့ရှိရင်ဒီမှာကျွန်တော်ဘာမှမလုပ်မင်းကြိုက်တဲ့နေရာကနေပုံနော်ကြိုက်တယ်လို့ပုံ drone နဲ့ဝင်စော်သွားလိုက်
ကျွန်တော်ပြောမယ်နော် drone နဲ့ဝင်စော်သွားလိုက်ရင်မင်းဘာဖြစ်မှန်းတော့မသိလိုက်မှာမဟုတ်ဘူးအသက်ပြောက်သွားတော့မင်းသိလိုက်မှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်ပထမဆုံးပြောခဲ့ဘူးတယ်အဲ့တော့ဒီ drone ကိုနော်အဲ့ကျွန်တော်ရဲ့ပထမဆုံး life မှာခရေကကျွန်တော်ပြောခဲ့တယ်ရနေ့မင်းအောင်လက်တွေ့ကြောက်နေပြီဒီလိုပဲဆိုစေအဲ့ဒီ drone ရဲ့အရေးပါမှုကိုကျွန်တော်သိတယ်အဲ့တော့ကျွန်တော်တို့မျိုးပြပြောက်ကြားတိုက်ပွဲတွေမြေပြင်တိုက်ပွဲတွေမှာအဲ့မှာ drone အုတ်တော့ drone တက်ခွဲတွေ drone တက်ရင်းနေနေရာတိုင်းမှာဟိုမှာလည်း drone ဒီမှာလည်း drone ဖြစ်နေပြီသိကောင်းလားအဲ့ဒါကျွန်တော်တို့ရဲ့ leader ပဲမင်းအောင်လိုက်အသေးလဲကြောက်နေပြီကျွန်တော်ပြောချင်တာကနော်မင်းအောင်လိုက်အသေးလဲကြောက်နေပြီမင်းအောင်လိုက်အသေးလဲကြောက်နေပြီနော်ကြောက်မှာဗောခမရ Donald Trump လက်ထက်မှာအီရန်ကစစ်ဗိုလ်ချုပ်ကြီးကို drone နဲ့ကိလိုက်တာ။နော်။အိုဘားမားလက်ထက်မှာအိုဆမာဘင်လာဒင်ကိုဘလို့ကိလိုက်တာလဲကြည်။ကမ္ဘာနေရာအနှံ့များစိတ်တဲ့နေရာကိုသွားခင်ဗျာတကယ်ဗျာရန်သူကိုရှင်းချင်လို့ရှိရင် drone ကြီးပညာနည်းနည်းတော့မဟုတ်ဘူး။လုပ်လို့ရပါလေ။အဲ့တော့အခုမင်းအောင်လိုင်ကအိမ်ပြောင်းပြေးနေရပြီ။တာဝရီတာဝအိမ်ပြောင်းပြေးနေရပြီတာဝရီအဲ့ဒါကြောင့်ကျွန်တော်တို့ပြည်သူတွေနိုင်ပါကျွန်တော်တို့နိုင်ပါဒါကြောင့်ဒီဒေါ်လာရေးကငါတို့နိုင်ပါတိုင်းပြည်တပြည်လုံးကိုဖျက်ဆီးသူတရားသမရမဖျက်ရလို့အယူထားတဲ့မင်းအောင်လိုင်အတွက်ကိုအခုချိန်ကြီးဟောင်ပေးနေတဲ့ခွေးဝဲစားတွေကလည်းရှိနေသေးတယ်အဲ့လိုခွေးဝဲစားတွေကြောင့်လေမင်းအမိုင်အသက်ဆက်လို့ရနေရတာအဲ့တော့ကိုခွေးဝဲစားဖြစ်နေလားမဖြစ်နေလားဆိုတာအဲ့ခွေးပေါ်မှနေသေးချာကြည်နော်သေချာကြည်ဘီယူကတကောင်လေးကျွန်ယူမင်းတို့ကောင်လေးကျွန်ယူတွေရှိနေလို့မင်းအမိုင်လူဘာဝနေတာကိုကိုပြန်ကြည့်ဦးမင်းတို့အုံနောက်ထဲမှာကအုံနောက်မရှိတော့ဘူးနော်တိုင်းပြည်ကိုဖျက်နေတာဘာလို့လဲသေချာမြောင်ကြည့်လူဘာဝတာဘာလို့လဲသေချာကြည့်မတရားမှုကိုဘာလို့ကလွတ်တယ်လဲသေချာကြည့်ဟေးမင်းတို့ပြောလဲသိမှာမဟုတ်ပါဘူးမင်းတို့ဘောမရယ်ဆိုကြတဲ့ပဇွန်အုံနောက်ဖြစ်တယ်လို့မှားတာပဲနော်ကျွဲပါဆောင်တီးတယ်အဲ့တော့မင်းတို့ရဲ့လမ်းပြီတာဝတက်တဲ့သွားတဲ့လမ်းကိုမင်းတို့သွားမယ်တာဝဤဂိတ်ဆုံးပြီးကျင့်စိုးဖြစ်တယ်နော်အဲ့တော့မင်းတို့တွေလိုက်သွားကြနော်အခုချိန်ဒီမလိုကောင်းနေတဲ့ကောင်လေ။ညာ။ကျွန်တော်တကွက်ကတ်တုန်းလေးတိတ်ကြိုက်တယ်။နော်ဒီနေ့ကတ်တုန်းစရာဖိုးရှုပ်လာမင်း။သူကလက်မှတ်ထိုးထားတော့ကျွန်တော်လည်းမပတ်2021ကကတ်တုန်းနဲ့တူပါတယ်နော်။နွားနှကောင်မျက်စားနဲ့။နော်။နွားနှကောင်မျက်စားနဲ့။နွားနှကောင်မျက်စားနဲ့ထွက်လာ။နော်နွားကောင်မျက်စားနဲ့အဲ့တော့နွားကောင်ကပြောတယ်ငါတို့သခင်ပြောင်းသွားတာသိလားတဲ့ငါတို့သခင်ပြောင်းသွားတာမင်းသိလားတဲ့နောက်သွားနွားကောင်ကပြန်ပြောတယ်သိစရာမလိုဘူးလေတဲ့ငါတို့ကနွားတွေတဲ့ကျွန်တော်အဲ့နွားကောင်ကိုကြည့်တော့ကျွန်တော်မျက်စိထဲမှာဘသူတူသွားမြင်လဲသိလားဟမ်ပခင်ပြောင်းသွားတာမင်းသိလားဆိုပြီးတော့မိတယ်နွားတကောင်နောက်တကောင်ငါတို့သိစရာမလိုဘူးတွေငါတို့နွားကြီးရဲ့ကျွန်တော်မျက်စိထဲမှာသွားပြေးမြင်တာလीနော်သွားပြေးမြင်တာအဲ့ဆက်ခရက်ခတွေသွားမြင်တာသွားမြင်တာသခင်ပြောင်းသွားတာတို့တွေယူမှာအယောင်ခံလိုက်ရတဲ့နွားတွေလိုပဲသိစရာမလိုဘူးတဲ့ငါတို့ကနွားကြီးတဲ့မြေပြင်တပ်ဖွဲ့တွေကိုလက်တွေ့ကြတဲ့ထိရောက်တဲ့နီးပြူအားမြောက်တဲ့drone ကူညီပေးနိုင်ဖို့အတွက်ຫນွေဦးအောင်လန်ကမ်ပိန်းမှာပြည်သူအားလုံးဝိုင်းဝန်းကူညီကြဖို့တိုက်တွန်းလိုပါတယ်တဲ့เนาะဒီမှာ comment လာရေးထားတာဖြစ်ပါတယ် Federal Wins ကຫນွေဦးအောင်လန်ကမ်ပိန်းမှာအတောင်ပံတစုံအနေနဲ့ပါဝင်လူတန်းလို့ရင်အောက်ကလက်မှာဝင်ကြည့်ပါတဲ့เนาะအဲ့တော့ဟုတ်ပါတယ်ကျွန်တော် page ကเนาะ comment မှာလာပြီးတော့ Federal Win အတွက်ကိုเนาะຫນွေဦးအောင်လန်ကမ်ပိန်းပါဗျာ drone ဗျာသွားပြီးတော့ကူညီပေးမယ်เนาะမလက်လေးလာချတာပြပါတယ်ပြည်သူတွေဝိုင်းကူညီပေးကြပါ drone တွေကကျွန်တော်တို့ရဲ့ leader ပါပဲเนาะ
လေတတ်ပါမယ်နော်လေတတ်ပဲဆိုတော့သွားပြီးလာပြီးကူညီပေးကြပါဗျာနော်ဒီအသခင်ပြောင်းသွားတာမသိတဲ့နွားတွေလိုပဲဗျာเนาะနွားတွေလိုပဲအခုမင်းအောင်လိုင်ကသူ့အောက်ကအဲ့ဒီနွားတွေကိုအသေးခံလိုက်ပြီးသူကတော့ခိုးကြွတ်တွင်းထဲမှာမြောက်ထဲမှာဘန်ဂါထက်ထက်နေရတော့မှအကြောက်မပြေပဲနဲ့အခုကနောက်ထပ်အိမ်ပြောင်းဖို့ပြင်เนาะအေးနောက်တစ်ခုเนาะဘာရမလဲပါဝရဒီပွဲကငါတို့နိုင်မှာဘာရမလဲပါဝရဒီပွဲကပြည်သူတွေနိုင်ပါเนาะပြည်သူတွေနိုင်ပါဘာကြောင့်လဲခမရ405တည်ရင်မူเนาะသူ့ရှေ့တန်းထွက်ခိုင်းတယ်ဒါမဲ့အဲ့တည်ရင်မူကလေအုံနောက်ရှိတယ်သလားထွက်နိုင်သူညင်းတယ်အဲ့တော့သူဖမ်းခံရတယ်เนาะအဖန်ခံရတော့အဖန်ခံရတော့သူအရေးတော့ယူခံရမှာပေါ့အဲ့ဒါအကြောင်းမဟုတ်ဘူးနော်အဲ့ဒါအကြောင်းမဟုတ်ဘူးသူထောင်ကျ3နှစ်ပေါ့ထောင်ကျ3နှစ်ပေါ့နော်သူကနည်းနည်းအုံနောက်ရှိတယ်လို့ပြောလို့ရတယ်နော်အဲ့တော့သူကသားရွှေဦးထမ်းလာတာကိုမြင်ရတဲ့ဂိမ်းဖြစ်သွားတာပေါ့ဗျာနော်သားရွှေဦးထမ်းလာတာမြင်ရတဲ့ဂိမ်းဖြစ်သွားတာပေါ့အဲ့လိုမျိုးအဲ့တော့သူလည်းမသေးတော့ဘူးရှေ့တယ်မထွက်ဘူးဆိုတော့เนาะတခါရန်သူအင်အားလည်းတယောက်ယော့သွားတယ်เนาะကိုယ့်ဘက်ကလည်းအင်အားတယောက်တိုးလာတဲ့သဘောဖြစ်သွားတာပေါ့အဲ့တော့ကျွန်တော်တို့ကဒါသည်သားရွှေဦးထမ်းလာတာမြင်ရတဲ့ဂိမ်းလို့ပဲကျွန်တော်ပြောချင်တယ်အဲ့တော့အဲ့ဒီခမရ405เนาะတရင်မှုလုတ်တလူမျိုးနော်တရက်ချောင်းတရက်ချောင်းနဲ့နော်လုတ်တလူမျိုးနော်ကျန်တဲ့တရက်တစ်ဖွဲ့ကနော်နွားမဖြစ်ခြင်းနဲ့ခွေးမဖြစ်ခြင်းနဲ့လက်သားမဖြစ်ခြင်းနဲ့ပုံကူတွေလုတ်ကြအာနာကူဖီဇန်မတရားတဲ့အာနာအမိတ်နေကုန်ဖီဇန်နော်ဖီဇန်ဖီဇန်ပြီးတော့အဖက်ခံလိုက်ထောင်ကျခံလိုက်ခင်ဗျားတို့ထောင်ကျလဲ3နှစ်ပဲနော်3နှစ်ပဲခဏပဲခဏပဲသေးသွားရင်အဘကအစားပြတ်မရအောင်နော်အဲ့ဒါအဲ့တော့မိဘတွေကလည်းကိုယ်သားသမီးတွေကိုဖြောင်းပြမင်းတို့ဖက်ကလိုက်နော်ဖက်ကလိုက်ငါတို့မွေးတာလူလေးတွေမွေးတာမင်းတို့နွားဖြစ်နေပြီခွေးဖြစ်နေပြီပြောပြောပြီးတော့ထောင်ကြလဲခဏပေါ့နော်ထောင်ကြလဲခဏပေါ့သုံးနှစ်ပြီလို့ရှိရင်လွတ်မှာပဲအဲ့ဒါဆိုလူဖြစ်ပြန်ဖြစ်မယ်နော်မင်းအောင်လိုင်တော့ကိုယ်သေးမခံနဲ့နော်အသေးမခံနဲ့အဲ့တော့အခုလိုမျိုးခုနကခမရ405တက်ရင်မှုလို့လူစိတ်ရှိတဲ့တတ်ဘာတတ်မှုကောင်းနေတတ်ထဲမှာရှိနေသေးတဲ့အတွက်ဘာရမလဲတာဝရဘာရမလဲတာဝရဒီပွဲကငါတို့နိုင်မှာနိုင်ကိုနိုင်မှာအဲ့တော့ရှေ့ထဲမှာရောက်နေတယ်เนาะရှေ့ထဲစစ်မြေပြင်ကိုရောက်နေတယ်เนาะစစ်တပ်ထဲမှာเนาะသခင်ပြောင်းသွားတာကိုမသိလိုက်တဲ့เนาะတတ်မှုတတ်သားတွေရှိမယ်ဆိုရင်เนาะခင်ဗျားတို့အခုဆရာလုံနေပြီးတော့ခိုင်းစားနေတယ်မအားလားသည်လူသားသမားဖြစ်တယ်ချမ်းပတ်သမားဖြစ်တယ်သူ့အောင်မှာတော့ခင်ဗျားတို့ဘဝတွေစရေမခံနဲ့ခင်ဗျားတို့ကသာ तू ကအသေးခံခိုင်းနေတာ तू ကြတော့တေးမှာကြောက်လို့အိမ်ပြောင်းပြေးပြီเนาะဒါရမနော်ခင်ဗျားခင်ဗျားသူ့မှာကိုရတော့တက်ခွဲတွေအထူးတက်ပွဲတွေเนาะ तू ကိုယ်တိုင်လည်းကြီးကအင်းကြီးဝိပြီးရှေ့တန်းလည်းတစ်ခါမှထွက်တာလည်းမဟုတ်ဘူးเนาะအဲ့တော့ခင်ဗျားတို့ကသာအသေးခံနေအဲ့တော့အာမနာကိုဖီဆမ်ပလိုက်ထောင်သုံးနေတဲ့ပုံမှာကြောက်เนาะခင်ဗျားတို့ဘဝတွေရှင်းတတ်မယ်เนาะကုလားသမကလုံကျူကြီးကောက်စီပါနော်ဆုံးပြချက်ချဖို့လို့အတွက်ကိုမဲခွဲတယ်နော်မဲခွဲတော့ကလုံကျူကြီးကောက်စီပါကရာဘီတော့ကဆယ်မဲရတယ်ဆရမူစိန်ကဆယ်မဲရတယ်မင်းအောင်လိုင်က12မဲကပ်ကွက်သူမရှိ12မဲရတယ်အဲ့တော့အဲ့ဒါကိုကြည့်ငကရကာဆင်မြင်လာမှာအဲ့တော့ဘာရမလဲတာဝရဒီပွဲကငါတို့နိုင်မှာနော်ဒီဘွဲကငါတို့နိုင်မှာဒီဘွဲကငါတို့နိုင်မှာမနေ့က
ပသိန်ကျင်းထောင်မှာနော်ပသိန်ကျင်းထောင်မှာနိုင်ငံရေးအကျဉ်းသားတွေနော်ပြစ်သက်ခံရတယ်နော်တချို့ကလည်း2ယောက်လို့ပြောတယ်တချို့ကလည်း4ယောက်လို့ပြောတယ်နော်ပြစ်သက်ခံရတယ် yes sir ခေါင်းပြစ်တယ်နော်ခေါင်းပြစ်တယ်ပြစ်သက်ခံရတယ်4ယောက်ကအသေးသံဒဏ်ရတယ်လို့ပြောတယ်နော်အခုစေးုံတင်ထားတယ်ပြောတယ်နော်အယောက်80လောက်လည်း yes sir အရိုက်ခံရတယ်ပြောတယ်နော် yes sir အရိုက်ခံရတယ်ပြောတယ်ကျွန်တော်တို့ထောင်ထဲမှာထောင်ထဲမှာနော်ရန်သူလက်ထက်ကိုကြားနေရနော်ရန်သူလက်ထက်ကိုကြားနေရနော်ရန်သူလက်ထက်ကိုကြားနေရအဲ့တော့သူတို့လက်ခုပ်ထဲကိုရောက်နေတဲ့တော့မှကျွန်တော်တို့တော်လိုင်းသူရဲကောင်းတွေကဒူးမထောက်ဘူးလက်မမြောက်ဘူးရန်သူဘက်ကိုအလျှော့မပေးဘူးနော်အဲ့တော့ကျွန်တော်ရှိမှရှိတဲ့တရေရဆိုနှစ်ဦးသေဆုံးတယ်နော်90ကြော်ကရေလေလေကိုကျွန်တော်တို့ဟိုအပြင်းထန်ရိုက်နှက်ခံရတဲ့၄ယောက်ကစိုးရင်ရတယ်လို့ကျွန်တော်သတင်းကြားတယ်ပသိန်ချင်းထောင်မှာနော်ဖြစ်ရတဲ့အကြောင်းရင်းကအဲ့မှာအာဇာနီပီပီအသက်ပေးသွားတာကကိုဝေရန်ဖြိုးခေါ်ရာစုနဲ့ဝင်းမင်းထက်ခေါ်မဲကြီးပွင့်လင်းပြောလို့ရှိရင်ခေါင်းဝပစ်ခံရတာလို့ကြားတယ်ဒီမဲကြီးခေါ်ကိုဝင်းမင်းထက်ကเนาะသူကကြတော့သူအရင်ဆုံးစပြီးတော့အသေးအံရိုက်ခံရတာเนาะကျွန်တော်တိတလောက်တရင်ကိုကျွန်တော်ပြန်ဝေမျှတယ်เนาะဆိုတော့ပြီးတော့အလောင်းပြန်မပေးဘူးเนาะနောက်ကိုဝေရန်ဖြိုးခေါ်ရာစုကတနက်နဲ့ပြစ်လို့နောက်စိတ်ဖွင့်ပြီးဆုံးတာအဲ့တော့ကိုမဲကြီးခေါ်ဝင်းမင်းထက်နဲ့ကိုဝေရန်ဖြိုးခေါ်ရာစုနှစ်ယောက်တည်းအာဇာနီပီပီအသက်ဆုံးပါဘာကြောင့်လဲကျွန်တော်ပြောပြမယ်နော်ဘာကြောင့်လဲခမရသူတို့ကကိုဘာဘူးလူလိမ့်သားသမီးလုပ်လို့ရတာဒါပေမဲ့ဗျကျွန်တော်တို့သူရဲကောင်းတွေကအာဇာနီတွေပြအဲ့ဒီကိုဝေရန်ဖြိုးခေါ်နော်ကိုဝေရန်ဖြိုးခေါ်ရာစုနဲ့ကိုဝင်းမင်းထက်ခေါ်မဲကြီးတို့နှစ်ယောက်ကဘ ᱹ ဒုအတွက်အသေးခံပြတာလဲဆိုတော့ကိုရဲ့ရဲဘော်ရဲဘက်အတွက်ကိုအသေးခံပြတာပဲအဓိကဖြစ်တဲ့အကြောင်းရင်းကဥကောင်းခန့်ကျော်သူက CDM ကြောင်းစီရသူကိုစက်ကောင်စီကကျုံးသေးတယ်ဆိုပြီးတော့အမိန့်ချတယ်အဲ့ဒါကိုကန့်ကွက်ဆန္ဒပြတာဦးဆောင်ပြီးတော့เนาะထောင်ထဲမှာเนาะထောင်ထဲမှာเนาะအဲ့တော့ကိုဝေရန်ဖြိုးခေါ်ကိုရာစုနဲ့ကိုဝင်းမင်းထက်ခေါ်ကိုမဲကြီးတို့သူတို့ဦးဆောင်တာပေါ့เนาะအဓိကစတာကကိုမဲကြီးခေါ်ကိုဝင်းမင်းထက်ကစတာသူတို့အခုအသေးခံတော့တာဘဒုအတွက်လဲဆိုတော့ခုနကကျိုးမိတ်အကြခံရတဲ့ကိုကောက်ခန့်ကြော်အတွက်ဝမ်းနေဖို့ကောင်းတယ်လေးစားဖို့ကောင်းတယ်နော်အာဇာနီဒီအဲ့တော့သူတို့ကအသက်အသေးခံပြီးတော့ပြည်သူတွေကိုအရန်အရေးကြီးတဲ့သတင်းစကားကိုပေးသွားတယ်အသက်နဲ့ရင်းပြီးပေးသွားတယ်ဒီပွဲကငါတို့နိုင်မှာဘာကြောင့်လဲဆိုတော့ရဲဘော်ရဲဘက်အတွက်ကိုကောင်းခန့်ကျော်ကိုတေတံချရဲဆိုလို့ကိုကောင်းခန့်ကျော်ကိုမသတ်ခင်မှာသူတို့ကကြိုကန့်ကွက်ပြီးတော့အသက်အရှင်စရီးသွားတယ်အဲ့တော့ဒီလိုသူရဲကောင်းအာဇာနီတွေရှိတဲ့တိုင်းပြည်အဲ့ဒါကြောင့်ကျွန်တော်တို့တွေနိုင်မှာဒါပြင်ပ
ပဒိန်ချင်းထောင်တဲ့ကနိုင်ငံရေးအကျဉ်းသားတွေကနော်ပြည်သူတွေကိုအယမ်းကျေလောင်တဲ့ကဘာကြီးကိုအယမ်းကျေလောင်တဲ့သတင်းစကားကိုပေးလိုက်တယ်အသက်နဲ့စတေးပြီးတော့ခမည်းတော်တွေအားလုံးကိုနဲ့မဆိုင်သလိုလုံးဝမနေပါနဲ့ကျုပ်တို့တော်မှနေရန်လေးဘက်ကြားထဲမှာတန်တန်ကြီးရဲ့နောက်ွယ်မှာလက်ဗလာနဲ့ရန်သူကိုဒူးမထောက်လက်မမြအရှုံးမပေးပဲနဲ့အသက်အသေးခံပြီးဒေါ်လန်တိုက်ပွဲဝင်နေရင်ခမည်းတော်အပြင်ကလူတွေပူတာဝင်ရှိတယ်မြန်မာပြည်တွင်းကပြည်သူတွေရောကဘာပေါ်မှာရှိတဲ့ကဘာပြည်သူပြည်သားတွေအားလုံးရောအဲ့ဒါတင်စကားကိုပြီးသွားတယ်အဲ့တော့ဒီလိုမျိုးကိုယ့်ရဲ့ရဲဘော်ရဲဘက်အတွက်ကိုရဲဝန်ရှိကနေပြီးတော့အသေးခံရဲတဲ့သူရဲကောင်းအာဇဏီကြီးရှိတဲ့အထွတ်ဒီဒေါ်လာရေးကဒီမြမနွေဦးဒေါ်လာရေးကဒီမြမဒုတိယလွတ်လပ်ရေးတိုက်ပွဲအရေးတော်ပုံဒေါ်လာရေးကြီးကသိကြတယ်ငါတို့နိုင်မှာပြည်သူတွေနိုင်မှာအဲ့တော့စစ်ကောင်စီကနော်ပြည်သူတွေကသူတို့စန့်ကျင်လေးပြည်သူတွေကိုကြောက်မလားဆိုပြီးတော့ရှိသမျှကိုအခုတေးရံဆိုပြီးတော့လိုက်ချတယ်နော်ဒီမှာကိုကောင်းခန့်ကျော်စီရီယံကြောင်းဆရာနော်ဒီလည်းဆိုပြီးတော့လုပ်တယ်သူ့အတွက်ကိုကျွန်တော်တို့ရဲ့သူရဲကောင်းအာဇဏီနဲ့ရောက်နော်အသက်ပေးပြီးတော့ရဲဘော်ရဲတဲ့စစ်ကိုပြသွားပြီနော်ကိုဝေရန်ဖြိုးခေါ်ရာစုနဲ့ကိုဝင်းမင်းထက်ခေါ်မဲကြီးတို့အဲ့တော့ကျွန်တော်တို့ပြည်သူတွေပသိန်ကအချင်းထောင်တွေကအသက်ပေးသွားတဲ့ကျွန်တော်တို့အာဇဏီတွေနဲ့တသားတည်းရှိရအောင်မတရားအယိုက်ခံနေရတဲ့ကျွန်တော်တို့ရဲ့အာဇဏီနဲ့တသားတည်းရှိရအောင်သူတို့အသက်ပေးပြီးတော့ကာကွယ်သွားတဲ့ကိုကောင်းခန့်ကျော်အတွက်စီရီယံကြောင်းစီယာတွေက profile campaign လေးလုပ်ထားတယ်ကျွန်တော် profile မှာလည်းကျွန်တော်ချိန်ထားတယ်ကျွန်တော်သွေးစီကြောင်းပြရအောင်ကျွန်တော်တို့ရဲဘော်ရဲဘက်တွေကိုကိုဘာလုပ်လို့ရလဲလုတ်တက်လောက်လေးရတော့လေးဝိုင်းပြီးတော့လုတ်ကြရအောင် profile လေးချိန်ပေးလိုက်ပါနော် stop executing our teachers ဆိုပြီးတော့အောက်ကလည်းရေးထားတယ်အင်္ဂလိပ်လိုလေးနော်ကျွန်တော်တို့ line ပေါ်မှာအားလုံးပြန်သွားအောင်ကဘာသိသွားအောင်လို့ဒါပြင်မြန်မာပြည်မှာနော်ကိုဇီယာတော်တို့ကိုဂျင်မီတို့အပါဝင်ကျွန်တော်တို့သူရဲကောင်းတွေကိုเนาะတပ်ဖြတ်နေတာတွေအခုထပ်ပြီးတပ်ဖြတ်ဖို့လုပ်နေတာတွေကဘာအသိအောင်ကျွန်တော်တို့ဝမ်းပြီးတော့စီလုံးချောင်းပြကြရအောင်เนาะဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဆိုတော့ကျွန်တော်တို့ဒီအဲ့လိုမျိုးစီလုံးနဲ့ပြည်သူတွေရှိတဲ့အတွက်ဘာရမလဲပါဝရဒီပွဲကငါတို့နိုင်မှာကျွန်တော်တို့ဒီဒေါ်လာရေးကြီးကသူရဲကောင်းတွေကိုမွေးဖွားပေးတယ်။အာဇာနည်တွေပေါ်ထွန်းလာတယ်။အခုဒေါ်လာရေးကြီးမှာရေဘလူရေဘလူရေဘလူဘူအစဝဘူအစဝဘူအစပါနာမည်ကြီးနေရပါလူငယ်လေးတွေနော်ကျွန်တော်တက်ရွယ်နေရှင်လိုက်တော့လူငယ်ပေါ့ဗျာဒီလိုတော်လည်းကြီးကပတ်ပွားလာတဲ့သူရဲကောင်မျိုးဆက်သစ်တွေထောင်နဲ့တောင်းနဲ့သိမ့်နဲ့ချပီရှိတဲ့အတွက်သိကြတယ်ဒီပွဲကကျွန်တော်တို့နိုင်မှာဘာရမလဲတာဝရဘာရမလဲတာဝရဘာရမလဲတာဝရနေပဲဒီဒီမှာနော်ကျွန်တော်တို့ကီအန်ဒီရဲမီလေးပေါ့နော်ဗရိုနီကာနော် congratulation ပါနော်အဲ့ဒါလေးလည်းပြောချင်တယ်ပြောမလို့ပြောမလို့နဲ့မပြောပြဥက္ကမပဲပြောဖြစ်တယ်မွေထိုင်းမှာအခုဆိုလို့ရှိရင် champion နော်ဗရိုနီကာတကယ်ကိုထိုက်ထိုက်တန်တန်နဲ့ရတာပါ MMA မှာတော့ဝင်ပြီးထိုးတော့မယ်လို့ကျွန်တော်တို့ကြားတယ်ဗရိုနီကာက KND တိုင်းသူပါသူ့ပွဲတွေကျွန်တော်ကြည့်ဘူးပါတယ်တိုက်တော်တယ်နော်ဒါပြင်ကျွန်တော်ကသူ့ကိုချီးမွမ်းလေးစားအကြရတာကနော်လနအကူနဲ့မမိုက်နဲ့တတိရှိရင်ယူဝိုင်းနဲ့ဝင်လာခဲ့ဆိုပြီးတော့စိုက်ဘုတ်ကံပြီးတော့ကျွေးကြော်ခဲ့တဲ့ဘရိုနီကာတို့လူသူရဲကောင်းအာဇဏီရှိတယ်အမျိုးသမီးကောင်းဆောင်တွေရှိတယ်เนาะဒါကြောင့်မလို့သိကြတယ်ဒီပွဲကကျွန်တော်တို့နိုင်မှာကျွန်တော်တို့နိုင်မှာအဲ့တော့ဘာရမလဲပါဝရေเนาะဘာရမလဲပါဝရေ
တခါကျွန်တော်တို့ရခိုင်ခေါင်းဆောင်တွေကိုကြည့်ကြည့်လိုက်နော်ဗိုလ်ချုပ်ထွန်းမြတ်နိုင်တို့နော်နောက်တခါကျတော့အဲဗိုလ်ချုပ်ညိုထွန်းအောင်တို့နော်ဗိုလ်ချုပ်ညိုထွန်းအောင်ဆိုလို့ရှိရင်လဲ medical doctor နဲ့တူပါရဲ့နော်ညူတော်လိုက်ကပြားစရာပဲနော်နော်ညူတော်လိုက်နဲ့ပတ်သက်ပြီးညီညွတ်ရေးတွေနော်ညွေဦးမှာငါကြံခဲ့လို့မဖြစ်ဘူးဆိုတဲ့ဟာတွေကိုပြည်သူတွေကိုတသားတဲ့ကိုကြပြနဲ့ကောကလောင်နဲ့ကောဒါနဲ့ကောတူလန်တိုက်ပွဲဝင်ဒီလိုလူငယ်မျိုးဆက်တဲ့ခေါင်းဆောင်တွေရှိတဲ့အတွက်သူတို့ဆိုကျွန်တော်တကယ်တိတ်ကြတယ်ဒီပွဲကပြည်သူတွေနိုင်မှာကျွန်တော်တို့နိုင်မှာဘာရမလဲသာဝရယ်ဟုတ်ပါဗျာအာဇာနည်တွေနေတဲ့တိုင်းပြည်သူရဲကောင်းတွေမွေးဖွားတဲ့တိုင်းပြည်ဘာရမလဲသာဝရယ်ဒီပွဲကငါတို့နိုင်မှာဒီပွဲကပြည်သူတွေနိုင်မှာဆိုတော့ခုနကကျွန်တော်ပြောလဲတက်မအဲ405တက်ရင်မှုဖန်ခံရတယ်ဆိုတာကတက်ရင်မှုဒုတိယဘုံမူကြီးလှိုင်မင်းထော့เนาะလှိုင်မင်းထော့ဖန်ခံရတယ်เนาะအဲ့တော့တရက်ချောင်းအခြေစိုက်တက်ရင်ကရင်ပြည်နယ်အတွင်းတက်ခိုက်ဝင်ရောက်နေသည့်တက်ရင်များဖြစ်ပြီတဲ့เนาะဒီဇင်ဘာလ19ရက်နေ့ကဖပွန်ခရိုင်အတွင်းရှိမဲဝိုင်စကန်းကိုစစ်ကူသွားရောက်ရင်ခမရ405ကိုအမိတ်ပေးစစ်ခိုင်းမှုအငင်းဆန်ခဲ့မှုကြောင့်ခမရ405မှာတက်ရင်မှုဒုတိယဘုံမူကြီးလှိုင်မင်းထော့အပါဝင်ကြီးရန်ရရှိ3ဦးဖမ်းဆီးခံခဲ့ရပြီတဲ့ကိစ္စမရှိဘူး3နှစ်ထက်မပူเนาะ3နှစ်ထက်မပူနိုင်မှာသူတို့ကခွေးစင်နွားစင်ကနေလူဖြစ်ကိုတက်လှမ်းသွားတာအဲ့တော့သူက transition ကအကျဉ်းတော်ထဲမှာ3နှစ်ခဏသွားနာတာလူပြန်ဖြစ်ဖို့เนาะဆိုတော့ညီမတပီလုံးမှာရှိတဲ့မဟာလာတက်ထဲကเนาะခွေးဖြစ်နေတဲ့နွားဖြစ်နေတဲ့သူတွေလူပြန်ဖြစ်ချင်အာနာဖီဆန်လိုက်ခုနကဒုတိယဘုံမူကြီးလှိုင်မင်းထွက်လို့မျိုးလုတ်ပလိုက်3နှစ်ပဲနော်ကို့အသက်ထဲဘာမှတတ်မှုမရှိဘူးနော်ကို့အသက်ထဲဘာမှတတ်မှုမရှိဘူးနော်တခါခုနကနော်ရန်ကုန်နားမှာတယ်နော်ရဲစခန်းဝင်သိမ်းပလိုက်တယ်တခါဘကိုးတိုင်းနတ်တန်ဝင်ကြောက်ကြီးလမ်းပိုက်မှာနော်ဘကိုးရုံးမှမှာလဲတီးနေပြီအဲ့တော့မြမပီအနက်မှာတီးနေတာနော်အဲ့မှာကျွန်တော်တို့ BPDF ရုံးမနဲ့ KNLA နဲ့ပူးပေါင်းကနေပြီးတော့နွားထလိုက်တာစစ်ခွေးခုနှစ်ကောင်ငရဲပီကိုဗီဇာမလိုပဲနဲ့ညောင်းသွားတယ်အဲ့တော့ဘာရမလဲတာဝရဒီဘွဲကငါတို့နိုင်မှာနိုင်ကိုနိုင်မှာเนาะနိုင်ကိုနိုင်မှာအဲ့ဒါကိုကျွန်တော်ပြောချင်တယ်နိုင်ကိုနိုင်မှာပြောနေနဲ့မောလာပြန်ဝိုင်းရှင်ဦးပြကဲရှင်းအောင်အရန်ရဲ့ကြီးတဲ့တရင်နေတာဝါကိုတရင်ပြလိုက်နော်ပြည်သူတွေဒီကောင်းတရင်နေကျွန်တော်တို့အပြော်တွေကူးဆက်အောင်လို့မြမြဝိုင်းရှယ်ကြပါနော်ဒါအပြင်ကိုစွန့်ခံစားဖို့တော့ကိုနဲ့ဆိုင်ပြီးစွန့်ခံအိမ်တွေမတရားနှိပ်စက်နေရတာကိုကြတော့ကိုနဲ့မဆက်ဘူးဆိုတဲ့ဖုန်းကြီးတွေကိုယွန်းနေဆိုပြီးတော့ဒဲ့ပြောလာတဲ့ဇေယျတော်မင်းတုံညာဗုဒ္ဓတက္ကသိုလ်တို့လို့သာသနာအရေးကိုနော်တတိရှိရှိနဲ့ရင်ဆိုင်ရတဲ့သာသနာအာဇာနည်တွေရှိတဲ့အတွက်လေဒီဒေါ်လာရေးကသေးကြတယ်ငါတို့နိုင်မှာဒီဒေါ်လာရေးကသေးကြတယ်ပြည်သူတွေနိုင်မှာနော်ဒါပြင်ကိုရှေ့တန်းထွက်တာနော်ကားပေါ်မှာတစ်ချက်လေးစိုးပြီးတော့ပျော်ပြီးတော့နော်ရှေ့တန်းထွက်နော်မလိုက်ရမှာစိုးလို့မဲနိုင်မဲပေါင်ရင်ပျော်နော်ရှေ့တန်းထွက်တာကိုဟန်နီမွန်းထွက်တယ်လို့ခံချက်စိတ်ထားတွေရှိတဲ့ပြက်သားတဲ့ရဲရဲနဲ့တတ်သိရှိတဲ့ Gen Z တွေနဲ့ဖွဲ့စည်းထားတဲ့ LDF တွေ PDF တွေ UG တွေရှိတဲ့ဒီတိုင်းပြည်သိကြတယ်ဘာရမလဲတာဝရဒီဘွဲကပြည်သူတွေနိုင်မှာငါတို့နိုင်မှာနော်အဲ့ဒါကိုကျွန်တော်ပြောချင်တယ်ကြည့်ကြည့်လိုက်ပါနော်ရှေ့တန်းထွက်တာကိုဟန်နီမွန်းထွက်တယ်လို့ပဲတစ်ချိန်လေးဆိုပြီးတော့ပျော်ပြီးတော့စိတ်ဓာတ်ကအပြည့်တက်ကြွကြည့်ကြည့်လိုက်ပါအဲ့တော့မြမပီအနက်မှကြည့်ကြည့်လိုက်မြဝကျိုးမှမှကြည့်လိုက်ပကိုးမှကြည့်လိုက်မကွေးမှကြည့်လိုက်ရန်ကုန်မှကြည့်လိုက်ဒုနိုင်မှကြည့်လိုက်ရှမ်းပြည်မှကြည့်လိုက်မြမတပီလုံးမှတက်ပွဲတွေမခေါ်ဆောင်တဲ့နေရာဘယ်နေရာရှိလဲဗျရှိရင်ကျွန်တော်ပြော
မရောက်နိုင်လို့အရင်တော့ကျွန်တော်မနေ့ကသတင်းတစ်ပုဒ်ကိုကျွန်တော်ဒဇန်းဆက်နားထောင်လိုက်ရတယ်။အရင်တော့ကသူတို့ကအင်အား3သိန်းလောက်လို့ကြွေးကြော်တယ်။အဲ့ဒီ3သိန်းလောက်မှာကျွန်တော်တို့ဒီနှစ်နှစ်အတွင်းမှာမရောက်နိုင်လို့ကျွန်တော်တို့ကဝိုင်းပြီးတော့ပြင်းလိုက်တာ။ဝိုင်းပြင်းလိုက်တာသတိလောက်ကမာလကီရသွားပြီ။ဒါမှမဟုတ်ရှိရင်လည်းဂီလာနာဖြစ်သွားပြီ။ဒါမှမဟုတ်လည်းဒုခိတဖြစ်သွားပြီ။သုံးစားမရတော့။နှစ်သိန်းလောက်ကျန်တယ်ပြောတယ်။အဲ့ဒီနှစ်သိန်းလောက်ကလည်းတစ်ဝက်လောက်ကအကူလက်ရုံးတွေရဲ့ထောက်ပို့တွေရဲ့ဘာတွေညာတွေရဲ့ခင်ဗျတကယ်တို့ဖြစ်ဖြစ်မြည်နော်ဖြစ်ဖြစ်မြည်သသိန်းတော့မရှိတော့ဘူးအဲ့သသိန်းကလေမြမဘီအနောက်ကိုရှေ့တန်းထွက်နေရတာမနာဘူးနော်နော်ခမသားတွေမနာဘူးရန်သူကစိတ်ကောလူကမနာဘူးညာလုံးဝဖေမနိုင်ပဲပေးချင်းစားနေပြီအဲ့တော့ဒီလိုမျိုးရန်သူဘက်ကအဆအဆရေပြုတ်ပြုတ်ပြုတ်ပြတ်ပြေးနေရတဲ့ချိန်မှာကိုယ်တွေကအောင်လန်လွင့်ချီပြီးတော့အောင်တပြေနဲ့နော်နေရာနဲ့မှာဝိုင်းစော်ပြီးနေ့စဉ်တိုးရအထက်ရောက်နေတယ်။အောင်မြင်နေတဲ့အတွက်ဘာရမလဲပါဝါရာဒီပွဲကငါတို့နိုင်ပါဓာပြင်ကိုကိုယ့်ရဲ့သားသမီးလေးတွေကြာဆုံးသွားတယ်။ဖြေမစနိုင်ဘူးမိဘဆိုတော့ကျွန်တော်ကိုကျင်းစားတယ်။တော်တော်ခေါ်ယူကြတယ်။အာဇနီပိသားဆိုတာအများစုကောက်ကျိုးအတွက်အသက်ပေးသွားတာဆိုပြီးဂုဏ်ယူကြတယ်ဒီလိုမိသားတွေရှိတယ်ကျွန်တော်ပြောချင်တာကအဲ့တော့ကို့သားသမီးရန်သူကိုနှွာရင်းနဲ့သူရဲကောင်းပြီပြီအာဇာနီပြီပြီသက်ပေးဆက်သွားတာကိုဂုဏ်ယူတယ်ကျွန်တော်တို့ LDF တွေ PDF တွေယူကြည့်တယ်မိပါလေတစ်ချိန်တည်းမှာပဲဂုဏ်ယူတဲ့အပြင်ကိုဘဒုကိုမှမျက်ရည်ကံမထိုးဘဒုကိုမှလက်ညှိုးထိုးအပြစ်မရှာဘဲနဲ့ကျွန်တော်သားလေးရဲ့တက်ရင်ကျွန်တော်သားလေးရဲ့တက်ခွဲကျွန်တော်သားလေးရဲ့မိခင်တက်မဟာအဲ့ဒီကိုလှူပေးကြပါကူပေးကြပါဆိုပြီးတော့တောင်းဆိုပြီးတော့ကျွန်တော်သားလေးကြဆုံးသွားပေမဲ့ကြံတဲ့ရဲဘော်တွေကိုဒီကျပို့ပြီးပြည့်စုံစေခြင်းနဲ့ဆရာရဲဆိုပြီးတော့ပြောလာတဲ့ပြောနေတဲ့ညီမပီနဲ့မှရှိနေတဲ့မိဘတွေဒီလိုမိဘတွေရှိတဲ့အတွက်သေကြတယ်ဘာရမလဲတာဝရဒီပွဲကငါတို့နိုင်မှာဒီဘွဲကပြည်သူတွေနိုင်မှာဒါကြောင့်မလို့ကျွန်တော်ပြည်သူတွေအယောက်ချင်းစီတိုင်းကျွန်တော်တို့ပြည်သူတွေအယောက်ချင်းစီတိုင်းရှေ့ကိုတိုးရတိုးရတိုးရတို့ကျွန်တော်တို့သွားမယ်ရန်သူကိုနှွာကြမယ်ရန်သူကိုကျွန်တော်တို့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာငွေကြေးပိုင်းဆိုင်ရာเนาะကျွန်တော်တို့ရန်သူကိုထိုးနှက်မယ်เนาะကို့ဘက်မှာညင်ညွတ်ကြမယ်လက်တွဲတွေချိန်ထားမယ်ဘုံရန်သူကိုတိုက်မယ်ကို့အချင်းချင်းလုံးဝကိုလုံးဝလုံးဝ2023မှာလုံးဝမဖြစ်ပါစေနဲ့ဘုံရန်သူကိုတိုက်မယ်ရန်သူကကြဆုံးနေပြီเนาะပြုတ်ပြုတ်ပြုံးနေပြီမုတ်လက်ပွေဖြစ်နေပြီအရေတဲဖြစ်နေပြီဒီကောင်ကိုကျွန်တော်တို့ဝိုင်းပြီးတွန်းကြရအောင်เนาะမင်းအလိုက်နဲ့တကွာအကုန်လုံးစစ်ခွေးရဲခွေးတွေအကုန်လုံးကင်းရှင်းပြီးတော့ဒီမြန်မာစစ်တပ်ပစစ်စစ်တပ်ကြီးကိုအမြင့်ကနေဖြတ်ပြီးတော့နိုင်ငံတော်အသက်ကိုထူထောင်မယ်ကျွန်တော်တို့အားလုံးစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကိုတည်ထောင်မယ်အဲ့တော့ကျွန်တော်တို့ပြည်သူတွေနိုင်တဲ့နေရာကကူနိုင်တဲ့နေရာကလှူเนาะ Play to Donate တို့ Click to Donate တို့လို့ကိုယ့်ရဲ့မြေပြတိုင်းထောက်ဖို့တွေလုပ်เนาะဒီတော့ဆရာကဝေးတစ်ခွက်တွေ UG တွေကို support လုပ်เนาะကြာဆုံးသွားတဲ့ဒဏ်ရပြည်သူတွေအဲ့ဒီအရာတွေကိုကျွန်တော် support လုပ်เนาะအားလုံးလက်တွဲညီညီနဲ့တိုက်ကြမယ်အရေးတော့ဘုမုတ်ချအောင်ကိုအောင်မှာဖြစ်တယ်အဲ့တော့ဒီကုန်းကျုံအနေနဲ့ဘာရမလဲပါဝါရဒီပွဲကငါတို့နိုင်မှာငါတို့နိုင်ကုန်နိုင်မှာပြည်သူတွေနိုင်မှာအရေးတော့ဘုမုတ်ချအောင်နေပြီကဲဒီ live ကို wide share ပေးကြပါအောင်เนาะကျွန်တော်ဒီ live ကိုများများလေး wide share ကြပါเนาะ wide share ကြပါကျွန်တော်ဒီ live ကို share ပေးပါ share ပေးပါ share ပေးပါเนาะများများ wide share ကြပါရန်သူတွေပြုတ်ပြုတ်ပြုံးပြက်ပြီးပြေးနေရပြီအောင်ပွဲနဲ့အတူเนาะကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်